အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့မြန်မာပြည်midrangeဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Realme 11လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Realme 11မှာ RAM 8 256GB ကို6သိန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖုန်းမှာပါတဲ့ specification တွေကိုရေးပေးထားတယ်ပေါ့ရခင်မျိုးဆက်တဲ့တိုးတက်လာတော့ 67W charger ပါဝင်လာတာ 108 megapixel ဖြစ်လာတာ SoC ဘိုင်းအနေနဲ့ကတော့ Helio G99 ပဲပါဝင်တယ် screen size ကတော့အရင်လိုပဲ 6.4 inch Super AMOLED ကိုမှ 90Hz refresh rate support ပေးမှာပါဖောက်လိုက်အောင်ပါ0.9 လောက်အထူရှိမဲ့ silicon အပျော်လေးပါမယ်Sin ejector ပါမယ် user guide warranty cap ပါမယ် 67W charging ကောင် Type C ဂျိုးလေးပါပါမယ် Realme 11လေးကိုမြင်တွေ့ရမယ် back cover design အသားနာပါကျွန်တော်တို့မြင်တွေ့ခဲ့ဘူးတဲ့ Realme number series တွေမှာဒီနေ့ design ကပို့ပြီးတော့ premium ဆန်တယ်လို့ခံစားရတယ် midrange ဖုန်းတွေရဲ့ထုံးစံတိုင်း plastic back plastic frame ကိုပဲသုံးပေးထားတာတွေ့ရတယ်ဒါပေမဲ့ဒီကျွန်တော်တို့တွေ့ခဲ့ဘူးတဲ့ရခင်မျိုးဆက်တီထက်ဒီကောင်မှာဒီကင်မရာဘန်အထားသူကလုံးဝပြောင်းလဲသွားပြီအလေတက်တဲ့ဆိုရင်တော့ပုံမိုက်တယ်ကင်မရာဘန်ဒီဇိုင်းကဘာနဲ့သွားစင်တော့ဆိုကျွန်တော် Xiaomi CV3 ပုံစံမျိုးလေးပေါ့နော်ဒီအဝိုင်းပုံစံ cycle ပုံစံကင်မရာဘန်ကြီးပါပြီမယ်အလေတက်တဲ့မှာမထားဘဲနဲ့ဒီဘက်ဘေးမှာကတ်ထားတယ်နောက်သူကဘယ်လောက်ထိအနုစိတ်ထားတော့ဆိုတော့သူ့ရဲ့ဒီကင်မရာ ring လေးတွေမှာကျွန်တော်တို့ပုံမှန် Lesrina ကြီးမှာတွေ့ရတဲ့ texture design အသားနာမျိုးကိုဖန်တီးပေးထားတယ်အနုစိတ်ပေါ့နော်တော်တော်လှတာကိုတွေ့ရတယ်နောက်က glossy finish ပြီးမဲ့လက်ရအရန်ကြီးထင်တဲ့အနေထားမှာတော့မရှိဘူးနောက်ထပ်ကဒီလို shade တွေပြေးတာပေါ့နော်ကျွန်တော်တို့နောက်ကသုံးထားတဲ့သူတို့အခေါ်ကတော့ glory hello design ဆိုပြီးတော့သုံးတယ်ဒီ shade မှာလည်း S ပုံစံလှိုင်းပုံစံ S ပုံစံခေါ်လှိုင်းပုံစံခေါ်ကွာအဲ့ကောင်လေးပြေးနေတာကလည်းဆွဲဆောင်မှုအပြည့်ရှိတဲ့ design လို့ကျွန်တော်တို့ပြောလို့ရတယ်ဗျ flat ကပါ flat frame ကိုပဲသုံးထားတယ်ဒီကောင်ကောင်းတာတကူကတော့ကျွန်တော်တို့ဒီဘောင်လေးတွေမှာနည်းနည်းလေး cap လုပ်ပြီးထားတာဖြစ်တော့လက်ထဲမှာကင်ရင် shut down မဖြစ်တော့ဘူးကင်လို့ပို့ပြီးတော့အဆင်ပြေတယ် 3 cut slot ဖြစ်ပြီးတော့ memory card single 2 cut ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ပါဝင်တဲ့ကင်မရာအနေနဲ့ကဒီ108 megapixel main camera ပါဝင်မယ်2 megapixel depth sensor လို့လည်းခေါ်တယ်သူတို့ကတော့ black and white sensor ဆိုပြီးတော့သူ့ရဲ့ size မှာတော့ကြော်ညာထားတယ်ဒီဘက်ကကျွန်တော် flash မီးပါမယ်ဒါကတော့အလှပါကင်မရာတစ်လုံးမပါပါဘူးရှေ့ဘက်မှာတော့16 megapixel ဒါ selfie camera လေးကိုထည့်ပေးထားတယ်ပေါ့ဖုန်းရဲ့အထူအနေနဲ့က 7.95mm ရှိပြီးတော့အလေးချိန် 188g ဆိုတော့ပေါ့ပပထဲမှာထည့်လို့ရတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ပေါ်ဘက်မှာတော့ကျွန်တော်တို့ mic ပါမယ်ဒီဘက်ဘေးမှာ volume up down power button မှာပဲ side mount fingerprint လေးကိုထည့်ပေးထားတာတွေ့ရတယ်အောက်ဘက်ထဲမှာတော့ speaker ပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ sync slot လေးကိုထည့်သွင်းပေးထားတာကိုတွေ့ရပါတယ် screen size အနေနဲ့ကတော့ 6.4 inch Super AMOLED display ကိုသုံးပေးထားပြီးတော့ 90Hz refresh rate support ပေးမယ် peak brightness နဲ့ 1000 nit ထိကျွန်တော်တို့ကြည့်လို့ရပါမယ်အဲ့တော့ဆက်လက်လေးလုပ်ကြည့်အောင်6သိန်းတန်ဖုန်းတစ်လုံးအနေနဲ့ကျွန်တော်နည်းနည်းလေးကြီးများရရင်ဒီကောင်ကချင်းနေထူတယ်ဘေးရ bezel လေးနည်းနည်းထူတယ်ဆိုတဲ့အထဲမှာထည့်လို့ရတယ် display ကတော့ကျွန်တော်ကြည့်ရတဲ့အနေထားကတော့မစိုးဘူးကြည့်လို့တော့အဆင်ပြေတယ်ကဲဆက်လက်လေးလုပ်ပြီးဆက်ကြည့်တာပေါ့ကဲဒါတော့ Realme 11လေးကိုကျွန်တော်ဆက်လက်လုပ်ပြီးမြင်တွေ့ရမယ်အနေထား Google service ဘာညာအားလုံးက official ဝင်တဲ့အလုံးဖြစ်တာနဲ့အညီဒီကျွန်တော် Google service ဘာညာအားလုံးတစ်ခါတည်းပါပြီးသားဒီကောင်တွေကတော့ကျွန်တော်တို့အတန်ဖန်းနေပါသေးတော့ record လုပ်တဲ့အချိန်ဆိုရင်တော့ order setting ထဲမှာတော့ကျွန်တော်ပါတဲ့ refresh rate လေးတစ်ချက်ပြချင်တယ် refresh rate က display and brightness ထဲမှာသူ့ရဲ့ refresh rate က screen refresh rate မှာ auto slash ဆိုရင်တော့သူက 1690 ရဲ့ချိန်ပေးမှာပေါ့ကိုကအမြဲတမ်းဒီ refresh rate အများကြီးနဲ့တုံးချင်တဲ့ဟိတ်ဆိုတော့ဒီမဲ့ကျွန်တော်တို့ height ထားပြီးတော့သုံးမှအဆင်ပြေပါမယ် Realme UI 4.0 နဲ့သုံးရမယ် Realme 11 storage က 256GB ကျွန်တော်တို့ Helio G99 ကိုသုံးပေးထားတယ် battery 5000 mAh screen size က 6.43 inch ဒါ RAM ပေါ့နော် RAM က extension 8GB ထိရတာဖြစ်တဲ့အတွက် physical RAM 8GB virtual RAM 8GB ဆိုရင် 16GB ထိထားပြီးကျွန်တော်တို့သုံးလို့ရမယ် selfie camera 16 megapixel main camera 108 megapixel ပေါ့အဲ့တော့ဒါအခြေအနေကကျွန်တော်ပြန်ပြီးသုံးသပ်ရရင် Realme 10 ထက်တိုးတက်လာတာ number အနေနဲ့တော့108 megapixel camera ပါဝင်လာတာပိုတိုးတက်လာတယ် Realme 10 တုန်းက 33W charging ပဲသုံးရနေပြီးတော့အခုဒီကောင်မှာဆိုရင် 67W နဲ့အားသွင်းလို့ရမယ်သူ့ရဲ့ site မှာညွှန်းထားတာတော့18မိနစ်အားသွင်းရင် battery က 50% ပြည့်တယ်ဆိုပြီးတော့သူ့ရဲ့ site မှာညွှန်းထားတာတော့တွေ့ရတယ်အဲ့တော့စွမ်းဆောင်ရည်ပိုင်းတော့တိုးတက်လာတာမရှိဘူးသုံးထားတဲ့ SoC တူပဲကင်မရာ megapixel တော့များလာတယ်ကောင်းလာလားကျွန်တော်တို့အဲ့ဒါကတော့အနေငယ်ပြီးမှဝင်ကြည့်မယ်ပေါ့နော်ကဲဟုတ်ပြီ
အဲ့တော့ဒီမှာကျွန်တော် display ကိုအရင်စကန်ရင်သူ့ရဲ့ bright နဲ့ peak bright နဲ့1000 nit ကတော့တော်တော်လင်းနေဆိုတဲ့အထင်မှာတော့ပါပါတယ်ဆိုတော့ပါဝင်တဲ့ကင်မရာတွေကိုတစ်ချက်ကြည့်ကြည့်အောင်ပါပုံမှန်ပါဝင်နေကြ feature တွေဖြစ်တဲ့ဒါ9 move 3 move video photo portrait 108 megapixelမိုးထဲမှာတော့ကျွန်တော်တို့ဘာတွေပါသေးတော့ pro move ပါမယ် panorama move ပါမယ် movie ပါမယ် slow mo ပါမယ် timeless dual view နောက် touch scanner ပါမယ် D shift ပါမယ်ပေါ့ဒါကတော့ပါဝင်တဲ့ feature တွေအဲ့မှာကျွန်တော်တို့သူ့ရဲ့ photo move မှာသူညွှန်းထားတာတော့ဒီ108 megapixel ပါဝင်လာလို့ပို့ပြီးတော့ sensor size ကြီးလို့ဒီလေးပို့ရလာပြင်ဒီသူ့ရဲ့ zone 38 zone နဲ့ရိုက်တဲ့ပုံရိပ်ဒီမှာလည်းတော်တော်အဆင်ပြေတဲ့ပုံထွက်ဒီရတယ်ဒီတေးရတယ်ဆိုပြီးပြောထားတယ်ကျွန်တော်တို့ sample photo ရိုက်တဲ့နေရာမှာလည်းစမ်းပြီးတော့ဖြပေးပါမယ်နောက်ထပ်က digital zone အနေနဲ့ဒီကောင်က28 ထိဆွဲလို့ရတာကတော့ပို့ပြီးတော့ mic တဲ့အချက်ပေါ့များသောအားဖြင့်ကကျွန်တော်တို့ digital zone ကဒီဈေးဝန်းကျင်ဆိုရင်10.8ပေါ့နော် mid rate အနေမှာပါပြတာ10 zone အနေထားမှာပဲပါတယ် video အနေနဲ့ကတော့ကျွန်တော်တို့ 1080p ကအများဆုံးရိုက်လို့ရတာပါ 2K ဘာညာရိုက်လို့မရဘူး selfie camera အနေနဲ့လည်း 1080p video ပဲရိုက်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ sample shot တွေကတော့တော်တော်များများထည့်ပေးလာမယ် sample photo ရိုက်ကြည့်တဲ့နေရာမှာလည်းသူ့မှာရရှိတဲ့ဒီ studio ထဲမှာပုံမှန်ရိုက်နေကြပန်းအိုးလေးတွေဒါအယုတ်လေးတွေကားလေးတွေရိုက်တဲ့နေရာမှာရတဲ့အယောင်တွေဟာလုံးဝကျွန်တော်တို့ vivid ဖြစ်ပြီးတော့point and shoot ရိုက်တဲ့ hey ဆိုရင် color ကောင်းလေးအယောင်ဆိုလေး detail ကောင်းလေးရတာကိုကျွန်တော်တို့တွေ့ရတယ်တေချာတာက Realme 11မှာတော့ image processing တော်တော်ကောင်းလာတာကိုတွေ့ရတော့Pro series Pro Plus series တွေမှာဆိုရင်ဒီတက်ကောင်းတဲ့ပုံရိပ်တွေကိုရနိုင်တယ်။နောက်ထပ်ပိုကောင်းလာတဲ့အချက်ကသူပြောထားတဲ့အတိုင်းသူရဲ့108 megapixel နဲ့ဒီကျွန်တော်38 zone ဆွဲရိုက်တဲ့ပုံရိပ်အချို့မှာလည်းရတဲ့ detail skin tone တွေကိုပြင်ပေးထားတာအရင်မကောင်းပေမဲ့လက်ခံလို့ရတဲ့အနေအထားတစ်ခုထိတော့ရောက်လာတယ်။ photo processing ကတော့ကျွန်တော်တို့ Realme 9 Realme 10 ထက်ဒီ11မှာတော်တော်ကြီးကိုတိုးတက်လာတယ်လို့ပြောလို့ရတယ်ဒီကျွန်တော် mid range phone တစ်လုံးအနေနဲ့နောက်ကျွန်တော်တို့ပုံမှန်ဒီလူပုံတွေ portrait တွေနောက် photo တွေရိုက်တဲ့နေရာမှာလဲလုံးဝသူ့ဈေးတန်း G99 သုံးထားတာဟိုဒါမေ့ထားပြီးတော့ကင်မရာရိုက်မယ်ဟေးဆိုရင်တော့အဆင်ပြေတဲ့ပုံထွက်ရတဲ့ဖုန်းတစ်လုံးထဲမှာထည့်လို့ရတယ်လို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့စမ်းနေကြ mid range phone တွေထဲမှာအောက်တော့ဝယ်ရိုက်တာဖြစ်ဖြစ်နောက်ဒီကျွန်တော်တို့ပုံမှန် landscape ပုံတွေရိုက်တာပဲဖြစ်ဖြစ်တော်တော်အဆင်ပြေတဲ့ပုံရိပ်အချို့ကိုရတယ်ဒီ selfie ကို against the light ရိုက်တဲ့နေရာမှာလည်းရတဲ့ပုံရိပ်တွေကတော်တော်အဆင်ပြေတာကိုတွေ့ရပါတယ်ကျွန်တော်မြင်တဲ့အတိုင်းပဲပေါ့နော်ပါဝင်တဲ့သူ့ရဲ့ Simon fingerprint လေးကလည်းတွတ်တက်လက်လက်အလုပ်လုပ်တာကိုတွေ့ရတယ်နောက်ထပ်ကတော့ကျွန်တော်တို့ရုပ်ထွက်တဲ့အသံကိုတစ်ချက်ကြည့်ကြည့်အောင်ပေါ့နော်အဲ့တော့ speaker အနေနဲ့ကတော့ကျွန်တော်တို့အရင်ကြီးတော့မမျှော်လင့်ပါနဲ့ speaker ကတော့ထုံးစံတိုင်းကျွန်တော်တို့ mono speaker တစ်လုံးပဲပါဖို့များတယ်air volume တွေပါသေးလားတစ်ချက်ကြည့်ကြည့်အောင်ပါတယ် air volume စနစ်တော့ပါတယ် 200% ထိ volume ချဲ့လို့ရတယ်အဲ့တော့ကျွန်တော်တို့တစ်ခါတည်းရုပ်ထွက်တဲ့အတန်လေးကိုအတူတူစမ်းကြည့်လိုက်အောင်ပါ Hold me close till I get up Time is barely on our side I don't wanna waste what's left Right now ကတော့ကျွန်တော်တို့တော်တော်လေးနဲ့ထဲမှာပါပါတယ်ဒါနဲ့ကျွန်တော်အရောင်လေးမှန်းလို့ရအောင်နည်းနည်းလေးတော့ brightness shot ကိုကြည့်ပြီးပါမယ် No I don't wanna waste what's left And we'll go Through the wastelands through the highways Till my shadow turns to sun rays And we'll go Through the wastelands through the highways And we'll go volume ပေါ့နော်ဒီလိုလည်း volume လေးထည့်ကြည့်ရအောင်ဒီလိုလည်းပဲ I don't wanna miss a beat And we'll go Through the wastelands through the highways Till my shadow turns to sun rays And we'll go Through the wastelands through the highways And
Turn to sun rays, and on we'll go through the wastelands, through the highways, and on we'll go. Okay ပါဒါကျွန်တော်တို့ Realme 11လေးမှာရမယ့်ရုပ်ထွက်နဲ့အသံကိုကျွန်တော်တို့ကြည့်ခဲ့နားထောင်ခဲ့တာဖြစ်ပါတယ်အဲ့တော့ရလာတဲ့ result အနေအရကျွန်တော်တို့ပုံမှန်တွေ့နေကြ Realme series တွေကများသောအားဖြင့်လည်း dual speaker မပါခဲ့တာများတယ်ပေါ့နော်ဒီမှာလည်းထုံးစံတိုင်း mono speaker တစ်ခုပဲပါတယ်အဲ့ဒါနဲ့ပတ်သက်ပြီးပြောရရင်တော့dual speaker ဆိုရင်တော့6သိန်းဆိုရင်တော့6သိန်းပေးရတယ်ဗျာ dual speaker ပိုကောင်းပါလာရင်တော့ပိုကောင်းတယ်ဒါပေမဲ့ပါတဲ့ mono speaker အချိန်ကြီးကအတန်လုံးလေးနဲ့နားထောင်လို့အဆင်ပြေတယ် ultra volume 200% အထိချဲလိုက်လို့ဆိုပြီးတော့အတန်ကြီးကအပ်သွားတာမရှိဘူးအဘေးစံတော့အရင်မရအောင်ဆိုမှအတန်လုံးလေးနဲ့နားထောင်လို့အဆင်ပြေတဲ့အနေအထားမှာတော့ရှိတယ် display ကတော့ကျွန်တော်မြင်တွေ့ခဲ့တဲ့အတိုင်းပေါ့နော်ရတဲ့ကျွန်တော် brightness တွေ color saturation တွေ detail တွေကဟိုတော်တော်ကြည့်လို့ကောင်းတယ်ဆိုတော့အဆင်ပြေတဲ့အထက်မှာပါတယ်ဒီပန်ရှိုးလေးကိုကျွန်တော်ဒီဘက်မှာထည့်ပေးထားတာသဘောကျတာကျွန်တော်ဘာလို့ဆိုတော့ကျွန်တော်တကယ်လို့ game ဆော့တဲ့အချိန်ဆိုရင်ဗျာလုံးဝဟိုဂယူတော့မဆိုင်ပြီပါဘူးတော့ဒီတိုင်းလေး game ကင်ဆော့မယ်ဟိတ်ဆိုရင်ဖုန်းကြီးက full view ပုံစံမျိုးဆော့လို့ရတာကတော့သဘောကျစရာကောင်းတဲ့အချက်တွေကတခုလို့ပြောလို့ရပါတယ်အဲ့တော့ display ကတော့အဆင်ပြေတယ် Realme 11မှာတကယ်လို့ mobile legend ကိုဆော့မယ်ဟိတ်ဆိုရင်တော့ graphic setting လေးကျွန်တော်တစ်ချက်ပြပေးမယ်ပေါ့နော်။ तू ကဘာမှမပြုပြင်ရသေးပဲအနေထားကတော့ကျွန်တော်တို့ Play Store ကဆွဲလိုက်တဲ့ဟိတ်ဆိုရင် graphic က high refresh rate က high ရတယ်။ဒီနေ့တော့ကျွန်တော်သူ Play Store ကဟိုအချိန်မရတာနဲ့ download လုပ်ပြီးတော့ကျွန်တော်တို့မဆန်းလိုက်ဘူး။တကယ်လို့ Express VPN ဖွင့်ပြီးတော့ကျွန်တော်တို့ထုံးစံတိုင်း clear data လုပ်ပြီးပြန်ဝင်ကြည့်ရင်တော့ Extra ထိပွင့်နိုင်တဲ့အနေထားတော့ရှိလိမ့်မယ်ပေါ့နော်အဲ့ဒါတော့ကျွန်တော်ဒီနေ့တော့မဆန်းပေးခဲ့လိုက်ဘူးပေါ့နော်ဒီမဲ့ကျွန်တော်မြင်တဲ့အတိုင်း graphic က high refresh rate က frame rate က high အနေနဲ့ပဲဆော့လို့ရမယ် gain turbo ဟိုမီလိုဘာလို့လို့ gain turbo feature ကလည်းဒီကျွန်တော် Realme မှာလည်းသူ gain turbo feature ပါတယ်ပေါ့နော် balance မှုနဲ့ဆော့မလားဒါမှမဟုတ် pro မှုနဲ့ဆော့မလားကျွန်တော်ဒီဘက်မှာဆွဲပြီးတော့ကိုယ်စိတ်ကြိုက်ပြင်လို့ရတယ်ဒီမှာတော့ကျွန်တော်တို့တစ်ခုရှိတာပါတော့ဟော voice changer ပဲပါတယ်နော်Realme မှာ voice changer နှစ်မျိုးတော့ပါ deep and high temp ဆိုပြီးတော့နှစ်မျိုးတော့ချိန်လို့ရတာတွေ့ရတယ်အဲ့တော့ gain တက်ဖို့လိုပဲ voice changer ဘာညာသုံးခြင်းနဲ့ဟိတ်ဆိုရင်လည်းဒီမှာပါဝင်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့တကယ်လို့ priority တဲ့ graphic များများရချင်လားစမ်းချင်တော့ Express VPN လေးဒါမှမဟုတ်ရင်location ပြောင်းလို့ရတဲ့ VPN တစ်ခုထည့်ပြီးတော့စမ်းကြည့်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ location ပြောင်းလို့ရလားဟို sorry graphic တွေပိုပွင့်လားသိနိုင်မယ်ပေါ့နော်အလို့ဆိုတော့ internet line ကလုံးဝကိုကျွန်တော်မှနှိကွေးလေးလံနေပြီးတော့ဆွဲလို့မရတာဖြစ်တဲ့အတွက်ကျွန်တော်မဆန်းပြီးတာပါတော့ကျွန်တော်ဒီမှာဆွဲရင်အဝိုင်းလဲနေတာနဲ့ကျွန်တော်မဆန်းပြီးတာတကယ်လို့ကျွန်တော်ဆန်းပြီးရင်လည်း comment မှာမေးလိုက်ပါတော့ Air 30ပွင့်လာဆိုကျွန်တော်ဓာတ်ပုံပဲဖြစ်ပြန်ပြီးတော့တင်ပေးလိုက်မယ်ပေါ့နော်ကျွန်တော်တို့ Realme 11လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင် big quality ဘိုင်းသားနာတော့ plastic frame သုံးထားရဲဆိုပြီးမြဲသူလောက်ထားတဲ့ design တွေများကျွန်တော်တို့မြင်ခဲ့ဘူးတဲ့ Realme number series တွေထဲမှာတော်တော်ကို design က premium ဆန်တဲ့ဘက်ကိုသွားထားတာကိုတွေ့ရတယ်အပြောင်းလဲအနေနဲ့ဒီ camera band ကလုံးဝချိန်သွားတာ camera band ring တွေကို luxury ဆန်လုပ်ပေးထားတာတော်တော်မိုက်တယ်နောက် camera ပါဝင်တဲ့108 megapixel ရော selfie camera တွေရောဟာသူ့ဈေးတန်းဝင်းကျင်မှာတော့တော်တော်အဆင်ပြေနဲ့mirroring ထဲမှာပုံထွက်ကောင်းရတဲ့ပုံရိပ်တွေကိုကျွန်တော်တို့စမ်းကြည့်သလောက်မှာရတာကိုတွေ့ခဲ့ရတယ်တိုးတက်လာတဲ့အချက်ထဲမှာတော့67 watt charging support ပေးလာတာမိုက်တဲ့အချက်ပဲပြီးတော့16မိနစ်အားသွင်းတဲ့ဟိတ်ဆိုရင်90ရာခိုင်နှုန်းပြည့်ရတော့ဘာညာသူတို့ကစိုးထားတယ်ပေါ့ဗျာပါဝင်တဲ့ display အနေနဲ့ကရုပ်ထွက်အဆင်ပြေပေမဲ့ရှင်းနေပါစေတွေကတော့ထုံးစံတိုင်းနည်းနည်းလေးတော့ထူတဲ့အနေအထားမှာရှိရဲ speaker ကတော့ mono speaker ပဲပါမယ်အဲ့ဒါကြီးကတော့မမိုက်ဘူး dual speaker ဖြစ်လာရင်ထည့်ပေးလိုက်ရင်တော့ပိုကောင်းတယ်ပေါ့နော်အဲ့ဒါလေးပဲရှိမယ်ပါဝင်တဲ့စွမ်းဆောင်ရည်ပိုင်းကတော့ G99 ပဲဆိုတော့ဘာမှတိုးတက်ပြောင်းလဲလာခြင်းမရှိဘူးပါဝင်တဲ့ SoC G99 ကတော့ကျွန်တော်တို့ဘာမှတိုးတက်ပြောင်းလဲလာခြင်းမရှိဘူးအရင်တော့ကလည်းအရင် model အဟောင်းမှာလည်း G99 ပဲပါခဲ့တာဆိုတော့အတူတူပဲ daily drive သုံးဖို့အတွက် G99 က okay တယ် heavy usage သုံးခြင်းနဲ့ batch G မှာ graphic အမြင့်အနေနဲ့စော့ခြင်းနဲ့ဟိတ်ဆိုတော့G99 က support ပေးနိုင်မှာမဟုတ်ဘူးအဲ့တော့ P2P ကြိုက်တဲ့သူတွေဒီဖုန်းကိုအရွေးမှာလည်းမဟုတ်ဘူး game heavy ဆော့မှာဆိုလဲဒီဖုန်းကိုရွေးတဲ့ဖုန်းမဟုတ်ဘူးဒါပေမဲ့ဖုန်းလေးကို design လှလေးနဲ့ကိုင်ခြင်းနဲ့ပြီးရင်ဟိုကိုဓာတ်ပုံရိုက်တဲ့အချိန်မှာ selfie ရောဒီ main camera ရောအဆင်ပြေ point and shoot ရိုက်လို့ရတဲ့ camera ပါတဲ့ဖုန်းဆိုတာဆိုရင်တော့ Realme 11ကတော်တော်အဆင်ပြေတဲ့အနေအထားမှာရှိရလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်ပါခင်ဗျာ
peace down.